မင်္ဂလာနဲ့ခင်းလေးပါဗျာအခုဒါတော့ဒီအောင်ပန်းကနေမှာပေါ့နော်ကျွန်တော်တို့ကလောဘက်ကိုပြန်ဆင်းမယ်ကျွန်တော်မနေ့ကမှအဲရန်ကုန်ကလာတာပေါ့နော်အောင်ပန်းမှာညအိတ်တယ်အခုအောင်ပန်းကနေကလောကိုသွားပါမယ်ကလောမရောက်ခင်မှာတော့ကျွန်တော်ဒီမနက်စာလေးဝင်စားကြမယ်ပေါ့နော်မနက်စာလက်ဖေးတိုင်းလေးဝင်စားမယ်ဟိုဒါအောင်ပန်းမှာရှိတဲ့အောင်ပန်းမြို့လေးပေါ့နော်ဒီအောင်ပန်းတော့ဖြတ်ဖူးတယ်ဗျဖြတ်ဖူးတယ်ဒီအတွင်းဘက်မှာမြို့အကျယ်ကြီးဆိုတာမသိဘူးဘေးရပဲဖြတ်သွားတော့ချင်းချင်းလေးပဲအောင်မိတာကွယ်အဲဒီကမ္ဘောဇပညာရေးတာမှာတဲပါဗောနော်ဆရာကကျွန်တော်တို့စာကဲသမားတွေကိုဒီကြလေးပြီးတော့တဲပြတာဗောနော်ဒီကြစားတဲ့ကျွေးရပါဗျကျွန်တော်အင်းလေးအလူလိုင်းနဲ့တခါတည်းရှောက်လေတဲ့သဘောဗောနော်အင်းလေးလူကတော့နောက်တရက်မှသွားမယ်တော်လို့စီစဉ်ထားတာဗျအခုကလောအရင်ပြည်လဲမယ်လူငယ်ပြီးတဲ့လူကလည်းဆက်ပြီးနေကြတော့မှပြကျွန်တော်တို့ခဏလေးစောင့်တော့ဗောနော်နောက်နေကြမှာပဲအင်းလေးဘက်ကိုသွားမှာဗောနော်အခုကတော့ကလောပဲသွားမှာပဲခင်ဗျာထည့်လိုက်ကြည့်ကြပါဦးနော်ကျွန်တော်ရှူကန်ကလက်ဖက်ဆိုင်ကိုရောက်ပါပြီရှူကန်ကလက်ဖက်ဆိုင်မှာစားတောက်ပြီးကျွန်တော်ဆက်သွားမယ်ပေါ့နော်စားတော့ပြီးဆိုတော့ခီးဆက်မယ်ကလော့ဘက်ကိုဆက်သွားပါမယ်ခင်ဗျာကလော့ဘက်သွားမယ်ကျွန်တော်တို့ကလော့မြို့မှာနှုတ်ခွန်းဆက်တာပါဤတို့လူစုပိုင်းဆိုတဲ့နေရာနေမှာတော့ဓာတ်ပုံခဏရိုက်ပြီးတော့မှခဏလာပဲပေါ့နော်ပြီးဓာတ်ပုံရိုက်ပြီးတော့ဆက်သွားကြပါမယ်ခင်ဗျာ
to claw ဆိုတဲ့ဆိုင်းပုံရောက်ပါပြီဒီကိုရောက်တဲ့ဒီနေရာမှာတက်ပုံရိုက်နေကြပါခင်ဗျာအခုတော့တက်ပုံရိုက်တာကိုရိုက်ကြမယ်တခဏဆောက်ပြီးတော့ဆက်သွားကြမယ်ပေါ့နော်တက်ပုံရိုက်တာနည်းနည်းပါဆွေးနွေးကြအောင်နော် ဆက်သွားကြမယ်ပေါ့နော်အခုကလောဆက်သွားကြမယ်ကဲရှူခင်းနေတော့တအားလာပြအရန်သဘောကျဒီဘက်ကိုလာရှမ်းပြည်လာတဲ့ feeling ရလေအရန်မိုက်တယ်ရာသီဥတုလည်းအေးခက်တော့ကမိုးကရွာညနေညနေရွာသေးတယ်
မော်မြေဦးဖတ်ကလောအစ်စ်ပဲအရင်ကမတွေ့မော်မြေဦးပါထဲဝင်ကြည့်တယ်စိတ်တော့ကျေမယ်လို့မထင်ပါဘူးproject တိုင်းရလည်းကြီးပဲအေးကဲဆိုင်ကလေးငါဆိုင်ကလေးလေးကလမလေးနိုင်ရှင်ပေါ့နော်ဒါကလောနိုင်ရှင်ရောက်နေဟမ်ရပါနော်ဆိုင်ကနဲ့လှုပ်ရှားလာလူရတာသွားမေးတယ်ဆိုတော့ခွာပြီးရိုက်နေရိုက်လေရပါခွာပါဖြစ်ပါဘူးဟာဒါကနိုင်နေပါငါလည်းပါလို့ရငါလည်းပါလိုက်ပြီကွာငါလည်းရောရပြီပါလိုက်ပြီအခုကျွန်တော်တို့ဒီနိုင်စင်ကနေပြီးတော့ပူတော်နဲ့ဆက်သွားမယ်sorry ရထားပူတာရုံပေါ့နော်ပူတာဆက်သွားမယ်ကလော့ပူတာကိုသွားပြီးတော့မှကျွန်တော်ရထားငါးစီးမယ်ပေါ့နော်ရထားတတွဲကို3,200,000လို့ကြားတယ်ဗျငါးစီးကြမယ်ကျွန်တော်17ယောက်ပါတယ်ဆိုတော့တိတ်မကြားဘူးပေါ့နော်ကျွန်တော်ရှင်းလုံးငားလို့ရတဲ့ယထာညနေပိုင်းတနိုင်လောက်မှပဲရမယ်ပေါ့နော်အဲ့ဒါနဲ့ဆိုတော့ကျွန်တော်တို့တွေview point ကိုသွားမယ်လို့ပြောတယ်ဗျအဲ့တော့ view point ကိုသွားဖို့ပေါ့နော်တနိုင်ဆိုတော့လည်းပြီးတော့မှမင်းနေ့လည်းစားပြီးတော့မှပြန်လာမယ်ပေါ့နော်ကိုလာတဲ့အချိန်မှာပဲတနိုင်မှမဟုတ်ပါတနိုင်လောက်မှလည်းရပါတယ်ဟဲ့လူဒါကလော view point ရောက်လာနော်ကလော view point မှာအစားအသောက်တွေလည်းရတယ်ဆိုင်ကယ်တွေမှာ Honda တဲ့ Yamaha တဲ့စစ်လာတူတာမို
မိုက်တယ်ကွာဆိုင်ရဲ့ဒီဇိုင်းဟောလားလာကွာလာရဟေး这边不啦？မြင်းလဲမြင်းနဲ့ကောင်ကြီးမြင်းလဲဒီ view point တခါမရောက်ဘူးလေဒီ view point လာတော့လာတဲ့တော့ဗီဒီယိုရိုက်ထားလားပြန်ကြရရိုက်ပါကွာရိုက်တယ်ဟေးမကိုစောရိုက်တယ်ဗျအပြန်နဲ့ရိုက်ပြီဟောလား အောက်ကောင်းမြတ်တယ်လာနွားမွေးရလားမသိနွားချိနဲ့နေရနွားနဲ့နေရဟောခုနမြင်းနော်မြင်းဆောင်တော့မြင်းရှိရတယ်မြင်းဟောရအောင်ဒေါ်လာဒီမှာ view point လောက်ထားတယ်တော်တော်ကောင်းတာပဲဒီမှာဗာမွေးထားတယ်မသိအောက်ခွေးရေခွေးပုံစံလေးမိုက်တယ်ကွာ view point တော်တော်ကလောမှာတော့လာနေချင်လာတောင်တန်းနေရမိုက်ဒါဘာလောက်တာစားတော့တွေ့လားအိပ်ဖို့အတွက်လားမလဲဒီကောင်လေးတော့လာကဲဟိုတောက်လေးခဏတော့ကြည့်ကြည့်မယ်အစားတော့မှစားရင်ဒီမှာထိုင်ဖို့လားမသိဒါမှမဟုတ်ညတဲလို့လည်းရအောင်လုပ်ထားတာဒီ idea လေးတော့တော်တော်အမိုက်ဒီဇိုင်းလေးtree ကောင်းလိုက်တာဟိုလမ်းရရနော်ဆိုင်ကစီကလာလိုက်တာလားမသိဆိုင်ကစီလာလမ်းနေလိမ့်မယ်တော်လေးလာမှာမြေကြီးရာလေးဖဲ့ထားတဲ့အရာလေးရှိဟိုးနားတော့ကောင်းလိုက်တာကွာလာရကွာအေးနာနေရထိုင်ရလေးအေးတိုက်နေဘာဘင်းလဲဘယ်လိုခေါ်လဲမသိအသီးရတော့တွေ့ဘူးလားမိုင်းနော်ဒီကင်းလေးပုံမှာစားတော့ဆက်စားဦးလေးနေအောင်မှာလမ်းအော်နေဦးလေးနေရဒီမှာစားတော့စားဖို့ထိုင်ဖို့နေရလေးမိုက်တယ်လာဝါလို့လာနေစားထိုင်စားချင်းတယ်မိုးမဟာ city view တဲ့ဒီနေရာ city view တဲ့သူများနောက်လိုက်တာတော့နာမည်သိချင်တယ် view point ကျော်ရောက်ဖို့နေရနည်းနည်းလမ်းသွားတာတောင်းကဲ view point မှာတောင်းလည်းရှိရအဖြူတကောင်စိမ့်နေကောင်လှလိုက်တာဒီဘက်လက်ဟေးဒီဘက်လက်ငါဟိုဘက်သွားကြည့်ရအောင်ဟာအဲ့ဒါတော့များကွာဟိုဘက်ကသွားကြည့်မှာမယ်ဆိုတော့ဖင်းကြီးပဲပြရှေ့ကြည့်ချင်ပါတယ်ဆိုမှဖြူလေး
ငါတော့ပတ်ပြီးကြည့်လို့ရအောင်လောက်ထားပေးတယ်အာတန်းစီးရှင်လည်းရရနော်အော်ဒီမှာ hello oh you so beautiful ဘာလဲကွာမင်းကလည်းတော့များကွာငါ့ရှောင်းလာတာကြည့်ပါဦးဟာသူလာတာကိုမကျင်တဲ့ဦးနဲ့အဲ့ရိုက်ချင်ပါဆိုမှပဲညလားပင်လေးလောက်တာလာဆိုင်အဲ့ဒါအရွက်အတူတည်းမရလို့ကောင်းလို့လာတော့လာတော့ရိုက်လို့ကောင်းနေရလေကဲအပေါ်စီးရနေရစားတော့ဝိုင်းအပေါ်မှာစားလို့ရ我刚才去那个，我说我别拿来了。 လိုက်ချိုးဒီ Velocity View ကိုလာတော့ဗျာဗီဒီယိုတခုမှမရိုက်လိုက်ဘူးဗျာကင်မရာနှလုံးပါတခုမှမရိုက်လိုက်ဘူးအခုအဲ့ဒါအပြန်ပေါ့နော်အခုရိုက်ထားတာပါလာတော့တော်လာတယ်ဗျတော်လာတော့ဒီမဆိုင်ကစီးရတဲ့ feeling လည်းမိုက်တယ်ဗျလမ်းကျင်းတော့နေရာကုန်းတက်လေးမတည်နေမတည်ကွာ off road drive တို့တွေပါတော့နော်ဒါပေမဲ့အပြန်ကြအဲ့လိုမခံစားဘူးဗျာ
ပြန်ထွက်လာတဲ့လမ်းမကိုရောက်ပြီဗျာဗီဒီယိုလေးအခုပဲဒီနေရာမှာဆုံးသက်လိုက်ရပါတော့เนาะကျေးဇူးပြုတော့ like and subscribe လုပ်ပေးကြပါဦး